간다고해맘마아웅채맘마이맘마이맘마이저너드가아픈비바뚜유뚜양깽깐한니깡묘뼈쟁디야시바비마하사자와라뜨쿠로나폴리안로에비루다아롱스코몽들로드보뚜야ဟုတ်တယ်ဒါဖျားနေသူရဲ့အတန်ပါပဲ။အိုးငါဖျားနာနေတာနှွေးသုံးခုမိုးသုံးခုဆောင်းသုံးခုဒူးမဲ့ဒရမ်မဲ့လက်ပတ်နိုင်လူနာကလေးမောအိယာပြင်ပညာရှိများကိုကန့်ကွက်ရဲ့အသက်ရှင်ခြင်းဆိုတာရင်ခုန်တာပဲ။ဘသူညင်းမလဲဟဲ့ဘသူညင်းမလဲဟဲ့ဆရာဝန်ညွှန်ကြားချက်မှာလက်ဖက်ရည်တစ်ခွက်ပေးပါဒူးရတလိပ်ပေးပါမမကျွန်တော်ချစ်ပါဒီကောင်လက်နဲ့ချရမယ်တဲ့တမဘွားရမှာဆန်စားသူများစကားဝိုင်းလှိုင်းလုံးများပြင်းထန်လာကကြီးကကြီးခခွေးခခွေးကငယ်ကငယ်ကကြီးကကြီးငငထဝုံပဲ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 1 2 3 4 5 6 7 9 10ဖေးဆိုင်မှာဆိုကြဆဲကြမနက်9နာရီထိုးပါပြီဝတ္ထုခကြီးမားစွာသူမလာပါပြီဝတ္ထုခကြီးမားစွာကျွန်တော်စောင့်နေပါသည်ဖေးဆိုင်မှာကျွန်တော်ရှိရမကြည့်ပါလိမ့်နဲ့မျက်လွာချထားပါရှေ့နှလန်သာကြီးလျှောက်ပါကျွန်တော်ရှိတာကိုတော့သိမှာပေါ့ဟေးပစံထောင်ပစ်နေတဲ့ခြာတိတ်တို့တစိတ်တောင်းမှန်ပါလမ်းဖယ်ပေးလိုက်ကြပါကွာကင်းတဲ့ရတငယ်ချင်းတို့ရေညီငယ်ကလေးနေကြပါကွာမမခြေလမ်းပြတ်မှာဆိုးမိတယ်သူ့အိမ်တွေကဂုံယူတယ်သူ့တိတ်ခါကငါဂုံပြူတယ်ငါတော့မင်းတို့သိတဲ့အတိုင်းပါပဲခပ်ဖြတ်ဖြတ်ခက်ရဲရဲကောင်းပါပဲအနာစရာတော့ကောင်းနေပါပြီနော်စူးခင်းလမ်းပထမပိုက်ကြားလိုက်မိပါစားငွေကုံဆိုတာဘယ်မှမရှိနိုင်ပေဘသူမှမနှဲ့မြိုကြချေညခံလမ်းလျှောက်ရင်ကျွန်တော်ညီးမိတဲ့သချင်းလေလူငယ်ဘဝအပျော်ညံ့များကာလကုံဆုံးသွားပြီးမှပြန်လည်တန်းတခြင်းသည်ဒုက္ခဒသနဆရာတွေးခေါ်ဘူးလေလူငယ်ဘဝအပျော်ညံ့များမှတညနှစ်ညညများရင်မထန်ပြင်းစွာဆိုတဲ့သချင်းရန်တာမှသူမညင်းဆိုင်ဟန်ပြခဲ့အားကုစောညင်းရဲ့တစ္ဆာသာကျွန်တော်ဆိုခဲ့ပါလေကနဝင်မမလေးရှေ့ရကုတူကြောင့်ထင်ရဲ့ကျွန်တော်ရင်တွေခုန်နေခိုးပြရောမျက်နှာမှာသိပ်ပံအလှကုန်ဘာမှမရှိတန်ကင်းတမန်ကင်းအပြုံးမရှိသူကြတော့ကြည့်လို့ကောင်းတယ်မြင်ရတိုင်းပါပဲအတိတ်အချိတ်ဇင်းမဲ့ထမိန်နဲ့အင်ကြီးဖြူလက်ဆာကြီးပဲဝတ်တယ်သူကြတော့ကြည့်လို့ကောင်းတယ်အုံးစီနဲ့စုံနေတဲ့စပယ်တင်းပြီအောင်ဖီးတင်တာလေသူကြတော့ကြည့်လို့ကောင်းတယ်စစ်ကြိုခေတစ်ခေလုံးမမကိုဖုံးနေသူကြတော့ကြည့်လို့ကောင်းတယ်ကျွန်တော်ဟာသပင်ရှည်တယ်ကော်လန်ရှည်တယ်အရစ်ရှည်တယ်ကျွန်တော်အကြာကြီးစဉ်းစားမိတယ်နေ့စဉ်24နာရီရဲ့1မိနစ်များအလုပ်ဝတ်တာစားတာနေတာထိုင်တာအစခန္ဓာဝင်မှုမလို့ငါအဲ့ဒါလို့ဆိုခဲ့ဘူးဆိုသူမရဲ့ကဘာလေးဟာအေးချမ်းမှုငြိမ်သက်ရှည်လျာတီးခြားဆန်ဆန်နေရစာအုပ်ခေဟောင်းတခြင်းရွှေဘူတနတ်ခါအပြစ်မဲ့အကျိုးမဲ့အချင်းအရာလရိတ်အောင်ဝရန်တာတခါတလေရုပ်ရှင်ဖျားစဉ်ပြည်သူမုံတိုက်ကိတ်လမ်းထိပ်ကဘတ်မှတ်တိုင်ကျိုးချီထားတဲ့ဖိုင်တွဲအလုတ်စပွဲခစ်တို့လည်းသူ့ဘာသာသူဖြတ်တန်းသွား၏တကားတစ်ချက်ဟာဖြတ်ခနဲပွင့်လာလိုက်ဖြတ်ခနဲပိတ်သွားလိုက်နဲ့တိုက်ဆိုင်မှုဖြစ်ခြင်းလည်းဖြစ်မှာပါဒါနဲ့ကျွန်တော်လာရောက်ခဲ့တယ်ရင်းနှီးတဲ့ဧည့်သည်တယောက်ပေါ့မတ်တဲ့လှေကားရင်လူပြိုခြင်းမီးရင်ကင်ဆောင်ထားပါလေခွင်းလွတ်ပါဒါမှမဟုတ်ခွင်းပြုပါနေမှာလမှာနေမှာညမှာပန်းပွင့်မှာပြက်ကြိမ်မှာဘာသာစကားအသက်တစ်ခုနဲ့တကားကိုထုနေရဲ့လူမှုရေးကိစ္စတွေစဉ်းစားမနေပါနဲ့စဉ်းစားမနေပါနဲ့တချို့လူတွေထင်မြင်သလိုမထင်မြင်မယူဆဖို့တော့ကျွန်တော်ဆွေးနွေးမှဖြစ်မယ်ကောင်းငင်ကြီးတစ်ခုအောက်မှာဘာမှအဆင်မပြေသူတယောက်ကမှကြောက်စရာကောင်းတယ်ဆိုတော့တရားမဲ့လွန်ပါလေ။ဒီကကောင်ကလောကကိုမုန်းဒီလူကြီးမင်းများခမညာထမင်းစားတိုင်းလူမဖြစ်နိုင်ပါ။တာမန်ရေပူရလူများရိုးဖြူနေပါပြီ။
ကဘာကြီးချောက်တွေ့နေပါပြီယုံကြည်သူလို့တော့ပြောဘူးလေဒါပေမဲ့ငါရင်ထဲမှာနိဗ္ဗာန်ဘုံထက်ပြည့်စုံတဲ့ကဘာရှိတယ်ရိုမီယိုနဲ့ဂျူလီယက်အက်စတာနဲ့ပေါ်လို့တော့ဆွဲချက်တင်ဖို့ကိစ္စရှိတယ်တခါမီးရထားတဲ့ခီးသွားစဉ်ဟာနာကျင်ခဲ့ရတဲ့ပစိုးတိုင်းကွင်းနဲ့ကောင်လေးအတွက်ဆောင်ရွက်ပေးရမှာရှိတယ်လူမှန်းတိတက်ကလေးကဖျက်ဆီးခဲ့ရတဲ့ပြဿနာတချို့ပေါ့ပြောလို့မဖြစ်နိုင်သေးတာတွေလည်းရှိပါသေးတယ်ဒီလိုကြမမအောင်ကျွန်တော်ချစ်ခဲ့မိတယ်ဩပုဂ္ဂလိကယင်ကုန်ပန်းဝိဖန်တန်ကိုယင်ဆိုင်ရင်းနဲ့အချစ်ကိုဖွဲ့နှွဲ့ရအောင်နေအောင်အကောင်းစွာကြံရှိနေသေးစေမိုးဖွဲ့ဖွဲ့လေးနဲ့ရုံးစင်းချိန်လေးလှနေတယ်ခုမှအလိုဒါမမဂရေတန်းတန်ခြေကြွနဲ့ဒါမမပဲအိုးငါ့ကိုမြင်တော့မယ်ဟိုမြင်သွားချေပြီခြေလမ်းတစ်ချက်တန့်သွားပြီပဲဟန်မပြတ်ခင်ဆက်လျှောက်လာရဲ့ကျွန်တော်မိုးခိုနေတာပါကျွန်တော်ဘတ်စကားဆောင်နေတာပါဘတ်စမတိုင်တာတစ်စက်မိတ်အောင်မှာကျွန်တော်မိုးခိုနေတာပါမမကိုနှောက်ရှက်ဖို့လာဆောင်တာမဟုတ်ပါဘူးဖျားဆူကြမ်းဆူချိန်တွေပြောပုံပါတယ်ကျွန်တော်ဘတ်စကားဆောင်နေတာပါတတိကြီးမားပြီဆိုကျွန်တော်ရှိပါမှသူရက်တယ်သူကိုတင်းတဲ့ကလေးနီးနီးကပ်ကပ်မှွေးထုံနေပေါ့တပြင်းတစ်ချက်မှုတ်ထုတ်လိုက်ရင်သူ့ဆံကွေစားလှုပ်သွားမယ်တစက်မိတ်တစ်ခုအောက်မှာဒီလိုနှစ်ယောက်ဆုံဖို့ဘယ်မျှော်လင့်လို့ရမလဲခုခုကိုရဲစိတ်တင်တယ်ပြောမယ်ငါသူ့ကိုစကားပြောမယ်ခင်သန်းသူစိတ်ဆက်ကြောင်းတည်င်းနဲ့စပြောရရင်ကောင်းမယ်ထင်တယ်တွေ့လားဘူချုပ်စင်နိုင်မနစ်ကွအားတက်ပြီးထခုံတယ်ပြောမယ်ငါသူ့ကိုစကားပြောမယ်မီရှိတန်အထုပ်ပတိနဲ့စတင်ပြောရရင်ကောင်းမယ်ထင်တယ်။ဟာလမ်းဖြတ်ကူးတဲ့ကောင်မလေးခဏချင်းသွေးသားစုပ်ဘလို့ရုပ်ကြီးပြောင်းသွားရလဲ။ပြောမယ်။ငါသူ့စကားပြောမယ်။ဟိုမရဲ့အပစ်ကပြားကိုရွတ်ပြပြောရရင်ကောင်းမယ်ထင်တယ်။အာရေခဲရေဆယ်ပြားတန်ကံကောင်းပါစေလို့မြတ်တာပို့နေပေါ့။ဟုတ်ပြီ။စူးရတူးမြောင်းကိစ္စ Watergate Cypress ခမားဘလို့ထင်မှတ်ပါသလဲ။ခက်တိတီမေးခွန်းထုတ်နှုတ်ဆက်ပြီးစကားစမယ်။ဟုတ်တယ်ဒါကောင်းတယ်။ဒါနဲ့ပဲမင်း20လောက်လွန်မြောက်သွားပါပြီ။ဘာမှမပြောပြသေး။ကိုသင်းတဲ့လေတော့မှွေးနေသေးတယ်။ကျွန်တော်ရှေ့မှာကြောက်ရွံ့လူသူရက်နေစေ။ရင်မခုံမတုံလှုပ်တက်သူရက်နေစေ။အော်မမယောက်ျားမာနာကိုတူပပြနေတာကို။ကျွန်တော်ကလည်းညံ့တယ်။မင်း20နာရီဝတ်စကားမထွက်လက်ဖြားချီပြအေးလာတယ်။အိမ်ပြန်ရောက်မှဖြားတာပါပဲ။ညတညလုံးစားထိုင်ရေးတယ်။တကယ်ချင်းသေးလာပြီဟဲ့တနည်းအောင်ပွဲကိုသိရှိသူရဲကောင်းတို့ကြီးစိတ်တက်ဖြည့်လာပြီဟဲ့အာဇာနီတို့ထုံနှလုံးမွေ့လာပြီဟဲ့လာပြီဟဲ့ရခင်မိမိရဲပြီအစင်လာများနဲ့လာပြီဟဲ့လက်ထဲမှာစာနှုတ်ဖျားမှာစကားရင်ထဲမှာတရားငါအေးစစ်စစ်ပြောကြမယ်ဟောဒီဩဂတ်စ်ရဲ့တမနတ်မှာငါသူနဲ့ရင်ဆိုင်လိုက်တယ်ကျွန်တော်ထတ်ရှုံပေါ့စကားတစ်လုံးကချေမုန်းတယ်ငါအမင်းမေလောက်ရှိပါတယ်ဘာအဓိပ္ပာယ်ရှိသလဲဘာအဓိပ္ပာယ်ရှိသလဲဘာအဓိပ္ပာယ်ရှိသလဲဟောဒီမှာကျွန်တော်စာဖတ်ကြည့်ပါတော့ဗျာ။နောင်ပြဿနာအရှုပ်ရှင်းလဲခမားပဲအဓိကပါဗျာ။ဒါပဲကျွန်တော်ပြောခဲ့ပါတယ်။ခမားတကားထပ်ပိတ်တာပါကျွန်တော်နားလဲပါတယ်။နှလုံးသားဆိုတာအမေမွေးတော့ကပါလာလို့သားခမားတို့ကိုယ်ခန္ဓာမှာရှိနေတာပါ။ဘာမှအသုံးမဝင်တော့ဘူး။တိတ်ခါမာနမိတ္တဖလတိကာဒေကာနကီပီမိုနဲမြင်းပြောင်းပေါ်ကလူကွန်ပျူတာလိုအသုံးပြုနိုင်တယ်ကျွန်တော်ကယူမှုသမားခန်းစားမှုပဲယုံတယ်ခမားဘလို့ခန်းစားရတယ်ဖះပဲသိမယ်ကျွန်တော်မှမဟုတ်ဘူးကျွန်တော်မှမဟုတ်ပါဘူးဘသူ့ကိုမဆိုအချစ်မှမဟုတ်ပါဘူးဘယ်အလို့မဆိုမမရေရင်ခုန်တာကိုခန်းစားကြည့်ပါဒုက္ခအရသာချိုမြရတယ်ဘဝကိုချစ်တက်လာပါလိမ့်မယ်အလုံးမဲ့ခုံမဲ့ရင်စားမဲ့အခွင့်အဒူးမဲ့အမဲ့အားလုံးရဲ့အရှိမွန်မြတ်ပြည်နိုင်ငံတော်ရသကောင်းကင်ဘုံမှအိမ်မက်မှဤမြေပေါ်သို့ကျဆင်းအသင်းထုံဆုံးရနန်းသည်အပြိုဖြစ်လာသောပန်းပွင့်များပွဲတော်များခံစားတတ်မှတ်စေခြင်းပါတယ်တေခြင်းကိုအခန်းချင်းတောင်းတောင်းမှငြိမ်ငြိမ်လေးဆောင်စားကြမိခင်ဝန်းကကျွတ်တာကြာပြီမို့လားဟိုကောင်ဝင်လာလိမ့်မယ်ပုံနကွယ်မှကတ္တရာလန်းထင်ရဲ့တချင်းတန်တဲ့လေးဆက်လုံးတွေလျှောက်လာတယ်ပတိတကားပိတ်ပတင်းပေါက်တကားပိတ်လာတကားပိတ်ညီတကားပိတ်အိမ်မပြောသေးရင်ခုန်တွင်ဆေးပြပလင်းလေးတွေရှိတယ်မင်းကိုရင်မခုန်မင်းကိုမတုံလှုပ်ဘူး
စူးစူးဝါဝါတကားပိတ်အိုးငါအရိတ်တွေအစိတ်စိတ်အမွှားမွှားဒဏ်ရာနဲ့သွေးစိမ်းရှင်ရှင်လူမြင်တိုင်းတိုင်တယ်နေပေါ့ရုံးစည်းရေးစာချီကန္နာလုတ်သမားတန်လန်းလုတ်သမားတင်ပေါ်သာကြောင်းသာစစ်သာနေစာဆစ်လိုက်သမားဟင်းရွက်ရောင်းရတဲ့ကောင်မလေးပခုံးတန်းစည်းတယ်အိုးလက်လုတ်သူအပေါင်းတို့အကြောင်းစုံလို့ပြောကြပါတယ်ကျွန်တော်ကိုတကားအားလုံးပိတ်ထားတယ်တူဦးတူဦးမချစ်ရင်ရာဇဝတ်မှုမမြည်ဘူးလားယင်ကိုယ့်ကိုယ်လိန်ညာရင်ပုံမှန်420ရှိတယ်မညီဆုံးဘူးလားယင်ကဘာထိတ်ကိုတက်အဲ့အချက်လက်တွေငါတင်ပြခြင်းနဲ့တင်ရတခါပြုံးပြ၍ဘာမှမပြောဘဲနေတော့အခါကျွန်ုပ်မှတသက်လုံးစောင့်စားနေရပါတော့သည်တကောအသက်တွေလည်းဒီလိုပဲဖြစ်ကြီးရင်ဖြူဖက်သွားလိမ့်မပေါ့အင်းအားတန်ခိုက်ပုံရောလိုက်ကြတင်ရတခါမမတိုက်မိတဲ့ခလုတ်ကလေးအခုဆွေးနေပေါ့မြစ်တမြစ်မှာနှစ်ခါရေမချိုးနိုင်ဘူးဆိုထင်ပါခေါမအပြီးဓမ္မအောင်တတိယကဘာဟောင်းနေရာဟောင်းနေထိုင်မှုအဟောင်းဟာထုံးစံကြောင်းနေလို့ပဲရင်နဲ့သူကြောက်ခဲနဲ့ပူးချီတယ်ဒီလိုချိန်မှာဟန်မဆောင်ရရင်ဖြင့်လောကကြီးစိမ့်လန်းလာနိုင်တယ်သွေးသားတန်မာမယ်ဖျက်လက်လှုပ်ရှားမှုရှိမယ်ရဲဓာတ်ပြုံးတတ်အောင်မယ်ဆိုရင်နောင်တနဲ့ငိုရုံမှုကင်းပြတ်အနာကပ်ဖျားပွင့်မာတော့မယ်ပကြီးပြကန်းပန်းချံကလေးများရင်ကျေးမှုနန်းတော်သင်တို့အတွက်ခေါ်တယ်ကျွန်တော်စောင့်စားနေပါသည်နိုင်ငံရေးအချက်ဘဝသူမနဲ့ရောထွေးရှက်နနက်ခေါင်းလုံးတန်ကြာရအိယာမထပါတော့ဝိယပါအဖျားကုစားမဲ့သမားချီတန်ကံကြမမဆုံစည်းခိုက်အဝိဇ္ဇာမှောက်မိုက်စေတိုက်စားခံဖြတ်တန်းစကားတန်အစာကြမ်းတမ်းနေမယ်ခွင်းလွတ်ပါတော့ချစ်တဲ့သူရဲ့ဟဟပပအတန်ထွက်အောင်ရေမောမိတယ်အစ္စတာကိုတမန်ရိုက်လို့မှမရတာစိတ်ချမ်းသာမယ်ထင်ရင်လှုပ်ချင်တာလှုပ်ကြပေါ့မနက်9နာရီမနက်9နာရီဤကဘာမြေလောကယုံတက်ကြယုံစင်ကြအဲ့ဒါလိုလှဲ့လေတယ်ကန္နဝင်မမသူမလာပါပြီစားလိုက်ပုံနဲ့စားတဆောင်ထဲလိုက်တယ်သူမဘေးမှာအဖို့တယောက်၂ယောက်၃ယောက်၄ယောက်၅ယောက်၆ယောက်ခေါပနီတက်ရင်တရင်စားမဟုတ်ပါတယောက်သေးပါတိုက်ပုံတွေပါတယ်ဘို့လို့ပေါင်တာတွေပါတယ်လိမ့်လို့တတေဘို့ဘို့ကောင်းလေးတယောက်နဲ့အချိုးဖွဲ့လို့ကလာရုပ်ရှင်တွေကဇုံလွဲရှုကင်းနေတယ်ကြည့်ရကောင်းလာပါပြီဤကဘာမြေလောကငြိမ်းချမ်းကြပါစေလူသားအလုံးအရှုံးဒုက္ခကင်းပကြပါစေဟဟပပအတန်ထွက်အောင်ရေမောမိတယ်နောက်နှစ်တရာနှစ်တထောင်ဒီကောင်ရဲ့အချက်ပြိုမြင့်နေမှာပဲမုတ်ချယုံတယ်အလုံးကြုံဆုံးတကားတစ်ချက်ဘယ်နေရာဒီဖြတ်တန်းနိုင်တယ်လဲကဘာရဲ့တုံခါနေတော့တယ်အောင်ချိတ်